မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ကျော်ဝင်းစော်ထုံးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ10ရက်နေ့မှာကြာရောက်တဲ့ဝင်းနေရှင်များကတော့ပခုံးမြို့မှာဝင်းထေတောင်တွင်းကြီးမြို့မှာမိုးစိန်သူမောက်ကိုမြို့မှာမဆန်ဆန်ဝင်းကြောက်တန်းမြို့မှာမောင်တင်ဝင်းစီဘောမှာရိုဒင်ဆိုင်မွန်ဆိုင်မင်းကြီးမြို့မှာကျွယူထွေစကိုင်းတိုင်းရေဦးမြို့မှာမအေးမော်လွင်ဖရန်စစ်ကင်တိလာရှင်အစဉ်ကိုင်းမှာစစ်ဆဲမာရီယာမတင်တို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ10ရက်နေ့မှာကြာရောက်တဲ့ငွေနေရှင်များနတ်ဆင်အပေးနေသူများအလုံးပေါ်ရာသခင်ကြီးကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအဆက်တမတရားမြန်မာဝိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ကျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်ဒေသရှင်ဂေဂေတီဆိုထားတဲ့ဖရာဤမိခင်မေတော်ဆိုတဲ့ဓမ္မတချင်ကိုပြန်ဆက်ပေးလိုက်ပါတယ်
တော့ကာဆန်နီသူရဲ့ကောင်းများအတွက်ဆူတောင်းမြတ်တာညီချင်ဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့ဤအမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်ဤတွင်တိုက်ပွဲဝင်ရင်ကျွေလွင့်သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလေးရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအသည့်ငယ်အမောင်ဖုံးလွှမ်း၍ရစ်ဆဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်ငြဲကြောင်းသူတို့အားသိရှိစီတော်မူပါ။အာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲ။တနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစီတော်မူပါ။အမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါ။ချီးမြှောက်တော်မူပါ။နောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆန်နီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ချစ်လားစွာသောဓမ္မမိတ်ဆွေညီကိုမောင်နှမပေါင်းတို့ဒီကနေ့ကြားနာထောက်ရှုရတဲ့ဧဝံဂေလိကျမ်းစာမှာဝံပလူတွေကြားထဲမှာသူတငယ်ကဲ့သို့တပည့်တော်ကြီးတွေကိုဆစ်လွတ်မယ်ဆိုတဲ့အကြောင်းကိုသခင်ယေရှုခရစ်တော်ကမိန်ကြားတော်မူပါတယ်။သူနဲ့ပတ်သက်လာရင်ပြောစရာတွေလည်းအများကြီးရှိပါတယ်။ကျမ်းစာထဲမှာလည်းအချိန်ချိန်တွေ့ရတယ်။သူရင်းတွေသူရင်းဆိုတဲ့အကြောင်းတွေမကြာခဏဖတ်ရှုရပါတယ်။သူတွေကိုအိမ်မွေးတိရစ္ဆာန်ဖြစ်နေလဲဂယုတဆိုင်နဲ့မွေးကြတာတွေရှိတယ်။သူကနေထွက်တဲ့နို့အသားသူမွေးစားတဲ့အုံးဆောင်ပစ္စည်းတွေကလည်းလူကိုအထောက်အကူပြုတယ်။ဖျားဝှက်ပြုခြင်းတွေမှာလည်းသူလေးတွေကိုပူဇော်တက္ကရာအဖြစ်သုံးလေးရှိတယ်။အဲ့တော့သူကိုဖျားပူဇော်တဲ့အရာဖြစ်အသုံးပြုတာမို့ခရစ်တော်ကိုလည်းဖျားရဲ့သုံးငယ်တော်ဆိုပြီးခေါ်ကြတယ်။သူတွေဟာနူညံ့သိမ်မွေးတယ်၊ရိုးအားတယ်၊သူရင်းအတန်ကိုတည်တယ်၊အကာအကွယ်မဲ့တယ်ဒီလိုမျိုးအကာအကွယ်မဲ့တဲ့နူးညံ့သိမ်မွေ့ရိုးအားလွန်းတဲ့သူတွေကိုဝံပလူတွေကြားထဲမှာဆေလွတ်မယ်ဆိုတော့အန္တရာယ်မများဘူးလားလို့စဉ်းစားမိပါတယ်။သခင်ယေရှုဟာသူ့ရဲ့တပည့်တော်ကြီးတွေဟာညှဉ်းပန်းနှိပ်စက်ခြင်းတွေကြုံတွေ့ရမယ့်အကြောင်းကြိုတင်ပြီးမိန့်ကြတယ်။ဝံပလူတွေကြားထဲမှာသူများကိုဆေလွတ်တယ်လို့မျိုးဆေလွတ်မယ်လို့ပြောပါတယ်။ကြိုက်ဖြက်ဆွဲဖက်တဲ့သွေးဆိုးဝံပလူတွေကြားထဲမှာသူတွေဟာအန္တရာယ်တွေအများကြီးရှိပါတယ်။တပည့်တော်ကြီးတွေဟာဖန်စီချုံနောင်ခံရမယ်ညင်းပယ်ခံရမယ်အသက်ပြက်ခံရမယ်မုန်တီးခံရမယ်လို့ကြိုတင်မိန့်တော်မူခဲ့ပါတယ်ဒီပြဿနာတွေကအရင်ကရှိခဲ့တယ်လို့မျိုးခုထက်ထီလဲဆက်ပြီးဖြစ်နေတော့ပါပဲကဘာကုံတဲ့ထီလဲဆက်ပြီးရှိနေအောင်မယ်ဒီလိုအန္တရာယ်ဘေးဒုက္ခတွေနဲ့ကြုံလာရရင်ဘယ်လိုမျိုးရင်ဆိုင်ဖြေရှင်းကြမှာလဲပထမဦးဆုံးအနေနဲ့တရားပေးခြင်းနာကသခင်ယေရှုကပြောထားတယ်မွေခဲ့သူပါနေရမယ်
ကောက်ကြီးရုံမှာခိုင်းတာမဟုတ်ပါဘူးပါနဲ့လိမ်မာဖို့သင်ပေးတာပါအရေးသုံးပါးကိုနားလည်ပြီးအချိန်နဲ့အချိန်ခါလိုက်ပြောင်းလဲညှိယူရှင်သန်တတ်တာအချိန်တွေကိုအကင်းပါပြီးအလိမ်မာလေးနဲ့ကိုယ့်ဘဝကိုရှောင်လန်းရှင်သန်တတ်တာဟာပါနဲ့ချင်းဖြစ်ပါတယ်နီလန်အစ်စ်တွေရှာဖွေဖန်တီးပြီးပါနဲ့စွာနဲ့ဖရာသခင်စေခိုင်းတဲ့အရာကိုလှုပ်ဆောင်ရမှာပဲဖြစ်တယ်ဒုတိယချက်အနေနဲ့ဂျိုးငက်ကဲ့သို့အပြစ်ကင်းစင်ခိုင်းတယ်အပြစ်ကင်းတာကောင်းပါတယ်နှုံအရာတော့မကောင်းပါဘူးတချို့နေရာတွေမှာနှုံအလွန်တဲ့ကြောင့်အခက်အခဲတွေပြဿနာတွေအများကြီးဖြစ်သွားတတ်ပါတယ်အဲ့တော့နှုံအလာတဲ့ယူသားဖြောင်းမဲ့စွာမိမိဘဝကိုမှန်ကန်အပြစ်ကင်းစွာနဲ့ဘဝခီးကိုရှောက်လန်းခိုင်းတာဖြစ်ပါတယ်တတိယအနေနဲ့ဒီလိုအနေရီကြုံလာတဲ့အခါမှာဘာကိုပြောရမလဲဘယ်လိုခြေပါရမလဲဆိုတာကိုစိတ်မပူပါနဲ့တဲ့တန်ရှင်သောဝိညာဉ်တော်ဖျားကလမ်းပြပို့ဆောင်ပေးပါလိမ့်မယ်ကျွန်တော်တို့ဘက်ကသင်ရှင်သောဝိညာဉ်တော်ဖျားကိုအားကိုးယုံကြည်ပြီးပါနဲ့စွာအပြစ်ကင်းစွာနဲ့အဆုံးထိသစ္စာတည်ကြည်ဖို့ပဲလိုအပ်ပါတယ်ခရိယန်ဘဝကခဏတာလေးမဟုတ်ပါဘူးတရက်နှစ်ရက်ပဲမဟုတ်ပါဘူးဘဝတစ်လျှောက်လုံးသွားရတဲ့အသက်တာဖြစ်ပါတယ်ဒါကြောင့်အဆုံးထိတည်ကြည်ဖို့ရန်အတွက်လိုအပ်တယ်ပန်းတိုင်ကိုအရင်ဝင်ဖို့ကအရေးမကြီးပါဘူးဖြည်းဖြည်းမှန်မှန်လေးနဲ့အဆုံးထိသွားနိုင်ဖို့ကသာပိုပြီးအရေးကြီးပါတယ်အဆုံးသက်မှာအဖြစ်ရှိတယ်ကက်တင်ချင်းကစောင့်နေတယ်ဘုရားရှင်ပေါ်မှာဆုံးခန်းတိုင်အောင်တစ္ဆာတည်ကြည်နိုင်ဖို့အတွက်ဝိညာဉ်တော်ဘုရားရဲ့အကူအညီကိုတောင်းခံယူပြီးအကင်းပါနဲ့စွာအပြည့်ကင်းစွာနဲ့မိမိဘဝအတ္တကိုရှင်သန်ရှောက်လန်းနိုင်ကြပါစေဓမ္မမိတ်ဆွေညီကိုမောင်နှမများအားလုံးဘုရားရှင်ရဲ့ကျေးဇူးတော်များခံစားရရှိပါစေရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြသည်သဘာဝအမွေဆိုတဲ့ခန္ဓာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့စိုက်ပျိုးရေးလုပ်ငန်းတွေမှာလှုပ်ဆောင်တဲ့နေရာမှာ၃နဲ့ဓာတုပိတာပစ္စည်းတွေရဲ့ဆိုးကျိုးတွေနဲ့ပတ်သက်တဲ့အကြောင်းအရာများကိုတင်ပြပေးမှာဖြစ်ပါတယ်ဒီအတန်လင်းဆောင်းပါးပါအချက်အလက်များဟာသတင်းစာပညာဆောင်းပါးဆောင်းနံပါတ်1စိုက်ရေးဆရာမေဆိုးဆန်ရေးသားတဲ့ဓာတုစိုက်ပျိုးရေးဘေးရက်ဆိုဒီမှာဆိုတဲ့ဆောင်းပါးကနေမှီညံဖော်ပြထားတာပဲဖြစ်ပါတယ်တွေ့ရရှင်ပေါင်းတို့ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံဟာစိုက်ပျိုးရေးနိုင်ငံတစ်ခုဖြစ်ပါတယ်စိုက်ပျိုးရေးထွန်းကားအောင်မြင်ဖို့အတွက်ဓာတုပိတာနီးနဲ့ပြုလုပ်ထားတဲ့စေအမျိုးမျိုးကိုအသုံးပြုကြရပါတယ်တကယ်တော့ဒါဟာရေရှည်မှာမကောင်းနိုင်ပါဘူးဓာတုနီးနဲ့ပြုလုပ်ထားတဲ့ဓာတ်မြင့်ဩဇာအပါဝင်စေအမျိုးမျိုးဟာအချိန်ကာလတစ်ခုအတွင်းမှာပဲဖြစ်ထွန်းအောင်မြင်နိုင်ပေမဲ့နောက်ကျရင်မြေကြီးထဲမှာမြေစီတော်မှာရှိတဲ့အာဟာရဓာတ်တွေကိုလိုသလိုထုတ်ယူသုံးစွဲဖို့ရခက်ခဲလာမှာပဲဖြစ်ပါတယ်အချို့မြေတွေဆိုရင်မြေအပ်သွားတဲ့အခြေအနေရှိတောင်းရောက်ရှိသွားနိုင်ပါတယ်ဒီလိုပါပဲပိုးသက်စေသုံးဆွဲတဲ့နေရာမှာလဲပြင်းအမြင့်တဲ့ပိုးသက်စေရဲ့အကျိုးတက်ရောက်မှုဆိုးကျိုးတွေကိုတောင်းတဦးကြီးများမသိရှိသေးတဲ့သူဟာတော်တော်များပါတယ်ဒီနေရာမှာတဘာဝနီးနဲ့ဓာတုပိတာနီးကိုခွဲခွဲခြားခြားပြောရမယ်ဆိုရင်တဘာဝနီးဟာထည့်လိုက်တဲ့အာဟာရဟာတဆိတ်ဆိတ်နဲ့မြေကြီးအတွင်းမှာစိတ်ဝင်ပြီးမြေစည်းကားကိုပြုပြင်ပေးပါတယ်အဲပိုးသက်စေတို့ဓာတုစေဝါတို့ကတော့အဲ့လိုမဟုတ်ပါဘူးများများသုံးလာတဲ့အခါမှာမြေကြီးမှာရှိတဲ့တက်ရှိတရဝါလေးတွေဟာတည်စီပါတယ်။မသိအောင်တောင်မှအသက်ရှင်ရပ်တည်နိုင်ဖို့ရခက်ခဲသွားပါတယ်။ဒီလိုနဲ့ပဲသဘောဝအတိုင်းမျိုးပွားမှုတွေဟာလော့ကျလာခဲ့ပြီးမြေစီလွာရဲ့စွမ်းဆောင်မှုတွေမြေစီမြေနစ်တွေဟာကုန်ခန်းလာခဲ့ပါတယ်။တောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ဒီနေရာမှာလူတွေခေါ်ဝါသုံးဆွဲနေကြတဲ့ organic နဲ့ chemical ဆိုတဲ့နှစ်မျိုးကိုဗဟုသုတအနေနဲ့ဝေမျှပေးလိုပါတယ်။အများသောအားဖြင့်အလွယ်မှတ်ထားရမယ်ဆိုရင်တော့ organic ဆိုတာသဘာဝနီးတွေကိုသုံးပြီးစိုက်ပျိုးတဲ့နီးကိုဆိုလိုပြီး chemical နီးကတော့ဓာတုပိတာနီးတွေကိုသုံးဆွဲပြီးစိုက်ပျိုးတဲ့နီးကိုဆိုလိုတာပဲဖြစ်ပါတယ်အရင်ဆုံးသဘာဝစိုက်ပျိုးတဲ့နီးဖြစ်တဲ့ organic စိုက်ပျိုးရေးအကြောင်းကိုပြောရမယ်ဆိုရင်သဘာဝစိုက်ပျိုးရေးကိုကျင့်သုံးတဲ့အခါမှာသဘာဝမြေဆွေးမိမိလေယာဉ်ထွက်တဲ့ပိုးသက်ဆေးတီကောင်ဓာတ်ရည်ကနေရရှိတဲ့တီချစ်စာလေးဓာတ်တွေကိုသုံးပြီးစိုက်ပျိုးတာပဲဖြစ်ပါတယ်ဒီလိုပဲစ
ိုက်မယ်ဆိုလို့ရှင်လဲဒါဟာစိုက်ပြိုးတဲ့သူတွေအတွက်မြေစည်းလောဟာတီးနံမင်းတစ်ခါစိုက်ပြီးတိုင်းစိုက်ပြီးတိုင်းတီးနံမင်းအတွက်လည်းအားရှိစီသလိုမြေအတွက်လည်းမြေစည်းမြင်းတင့်တွေကောင်းလာစီတာဖြစ်ပါတယ်ပိုးကောင်လေးတွေဘက်တီးရီးယားတွေရဲ့ခြေဖြတ်မှုတွေကြောင့်မြေကြီးဟာဆွမ်းဆောင်ရင်မြင့်မားလာမှာဖြစ်ပါတယ်ဒီဆွမ်းဆောင်ရင်မြင့်တက်လာတာနဲ့အမျှအပင်ရဲ့အာဟာရဓာတ်ဟာလည်းပိုမိုကောင်းမွန်လာမှာဖြစ်ပါတယ်ဒါကြောင့်မို့လို့အပင်ဟာအသီးနှံအထွက်တုံးကောင်းပြီးရေရှည်အသုံးခံမှာဖြစ်ပါတယ်အဲကျွန်တော်တို့တွေလုံးဝမသုံးရတော့ဘူးလို့လည်းမဟုတ်ပါဘူးဓာတ်ပြင်ဩဇာကိုလည်းသုံးလို့ရပါတယ်ဒါပေမဲ့ဖြစ်နိုင်ရင်တော့တဘာဝနည်းအတိုင်းစိုက်ပြိုးထုတ်လုပ်တာအကောင်းဆုံးပဲဖြစ်ပါတယ်မိမိလေဟာအချိန်အရပြောင်းလဲပြီးသုံးဆွဲဖို့ရခက်ခဲနေသေးတယ်ဆိုရင်တော့ဖြည်းဖြည်းချင်းလျှော့ပြီးသုံးဖို့လိုပါတယ်ဖြစ်နိုင်ရင်တော့ဒီဓာတုဗေဒနီးကီမီကယ်ပစ္စည်းတွေကိုမသုံးတာအကောင်းဆုံးပဲဖြစ်ပါတယ်မိမိတို့လေယာဉ်ကိုဖျက်ဆီးစေပါတယ်အဓိကကျွန်တော်တို့တောင်သူဦးကြီးတွေလျှော့ချပြီးသုံးဆွဲရမှာကတော့ပိုးသက်ဆေးပဲဖြစ်ပါတယ်ဒီလိုပိုးသက်ဆေးကိုသုံးဆွဲတဲ့နေရာမှာလဲကိုသုံးတဲ့ပိုးသက်ဆေးဟာကိုစိုက်တဲ့တီးနံနဲ့မကြိုက်ဘူးကိုကလည်းအဲ့ဒီပိုးသက်ဆေးအကြောင်းကိုနားမလည်ဘူးပိုးသက်ဆေးရဲ့အညှိုးတွေကိုလည်းကောင်းကောင်းမဖတ်တတ်ဘူးအခြားသူတွေကဟိုပိုးသက်ဆေးကောင်းတယ်ဒီပိုးသက်ဆေးကောင်းတယ်ဆိုတိုင်းသုံးနာမျိုးတွေဟာမဖြစ်သင့်ပါဘူးတကယ်တော့ဒီလိုဓာတုဗေဒနီးတွေနဲ့ထုတ်လုပ်ထားတဲ့ပိုးသက်ဆေးတွေဓာတ်ပြင်ဩဇာတွေဟာစွမ်းအားကြီးလာပါတယ်ထိရောက်မှုအားပြင်းထန်လာပါတယ်နီးပညာစကားနဲ့ပြောမယ်ဆိုရင်တော့အက်ဆစ်သိပ်သည်းစညာလုံးတယ်လို့ပဲဆိုရမှာဖြစ်ပါတယ်ဒီလိုဓာတုဗေဒပစ္စည်းတွေဟာကျင်းဤဗရာတို့လိုမျိုးမြေလောကိုထိခိုက်စေမှာဖြစ်ပါတယ်။ပဝိညာဉ်မှာရှိတဲ့သဘာဝတရားကိုလည်းထိခိုက်မှာဖြစ်ပါတယ်။ဓာတုသိတ္တိစများပြားတဲ့အတွက်ကြောင့်မလို့မြေစီလောပစ္စည်းဆုံးရှုံးမှုတွေများပြီးမြေစီထဲမှာအစိတ်အတော့တွေတစ်စိမ့်စိမ့်ဝင်ပြီးကျန်ခဲ့တာတို့ကိုဖြစ်စေမှာဖြစ်ပါတယ်။မြေစီလောထဲမှာလည်းဇီဝကာမဖြစ်စီနေပျက်စီးပြီးဓာတ်တွေအလုံးဟာတနည်းနည်းတစ်ချိန်မှာကျွန်တော်တို့စိုက်ပျိုးရေးတောင်သူတွေအတွက်စိုးကျိုးတွေသာရရှိစေမှာဖြစ်ပါတယ်။တော်ရရှိမြတ်ခင်ဗျာကျွန်တော်တို့လူသားတွေဒီလိုဓာတုနည်းတွေကိုပဲသုံးဆွဲလာခဲ့ကြတာဟာအတော်ကိုကြာခဲ့ပါပြီအတိအကျပြောရမယ်ဆိုရင် 1964-65 ဝန်းကျင်ကစတင်သုံးဆွဲခဲ့ကြတယ်လို့ပဲဆိုရမှာဖြစ်ပါတယ်ကမ္ဘာကြီးမှာလူဦးရေတိုးတက်လာတာနဲ့အမျှတီးနံတဧကအထွန်းနှုံးညှင့်တင်နိုင်မှုရာအတွက်ဒီဓာတုဗေဒဆေးဝါးတွေကိုသုံးဆွဲခဲ့ကြတာဖြစ်ပါတယ်အဲ့ဒီမတိုင်ခင်ကတော့လူရယာတမာရိုးချက်စိုက်ပြိုးတဲ့နည်းကိုပဲသုံးဆွဲပြီးတဘာဝကြကြပဲစိုက်ပြိုးခဲ့ကြပါတယ်ကီမီကယ်ဓာတုဗေဒနည်းတွေကိုအသုံးပြုခဲ့ပြီးတဲ့နောက်မှာတော့ကျွန်တော်တို့တောင်သူဦးကြီးတွေဟာအစပိုင်းမှာမသိပေမဲ့လေနောက်ပိုင်းမှာတဖြည်းဖြည်းနဲ့ဘေးရွက်ဆိုးကျိုးတွေကိုတွေ့လာရပါတယ်မြေစီလောဟာအမြဲတမ်းအာဟာရဓာတ်တွေကိုထုတ်မပေးနိုင်ပါဘူးထုတ်ပြီးသုံးလို့လည်းမဖြစ်နိုင်ပါဘူးဒီလိုသုံးဆွဲခဲ့မယ်ဆိုရင်တစ်ချိန်ချင်းမှာကုန်ခန့်သွားနိုင်ပါတယ်ဓာတ်ပြင်ဩဇာသုံးဆွဲတဲ့လေတွေဟာသုံးဆွဲပါများလီလီဓာတ်မြင့်ဩဇာထည့်ရတာများလီလီဖြစ်ပြီးနောက်ဆုံးမှာမြေကြီးဟာထုံအပ်သွားတတ်ပါတယ်တကယ်တော့ကျွန်တော်တို့ organic လို့ခေါ်တဲ့သဘာဝတရားဟာသူ့ဟာနဲ့သူရှိပြီးသားပဲဖြစ်ပါတယ်မတတ်တာတဲ့အဆုံးမှာဓာတုဗေဒစေဝါများကို organic နဲ့ရှင်တွဲပြီးသုံးနိုင်ရမှာဖြစ်ပါတယ်တန်ဆေးလွန်ပေးဆိုတဲ့စကားရှိပါတယ်အလုံးကျွန်းဓာတ်မြင့်ဩဇာများကိုသုံးဆွဲလာတဲ့အတွက်ကြောင့်မလို့မြေကြီးလောက်အတွင်းမှာတင်းတာကြက်တာမြေသာအချင်းပေါက်တာတွေဖြစ်သွားတာတွေရှိခဲ့ပါတယ်တောတဆင်ဓမ္မမိတ်ဆွေများခင်ဗျာအခုဆိုရင်ကမ္ဘာတဝန်းနိုင်ငံအတော်များများမှာတောင်သူဦးကြီးများဟာအထွက်တိုးဖို့ထက်ဘေးဒုက္ခတွေကင်းဝေးစေမဲ့ organic system တွေကိုအသုံးပြုပြီးစိုက်ပျိုးရေးလုပ်ငန်းတွေကိုဆောင်ရွက်နေကြပါပြီအရင်စကားနဲ့ပြောရမယ်ဆိုရင်တဘာဝနည်းကိုပဲသုံးတဲ့စနစ်ကိုပြန်ပြီးသုံးဆွဲနေကြပြီလို့ပဲပြောရမှာဖြစ်ပါတယ်ဒါပေမဲ့လည်းရှေ့ရခင်တော့လို့မဟုတ်ဖဲနဲ့တိတ်ပန်နီးကြစိုက်ပြိုးပြုပြင်ထားတဲ့နီးတွေကိုအသုံးချနေတာပဲဖြစ်ပါတယ်။မြေဩဇာများကိုကောင်းမွန်ဖို့ရအတွက်အကျိုးပြုဇီဝပိုးကောင်လေးများကိုဘလို့မွေးမြူရမလဲ။တဘာဝကိုဘလို့ထိန်းသိမ်းရမလဲ။ဘလို့အားပေးရမလဲ။မိမိတို့လေယာဉ်ကိုအကျိုးပြုမဲ့တက်ရှိများကိုဘလို့မြူဆွဲပြီးအသုံးချရမလဲ။စတဲ့နီးတွေပါဝင်မှာဖြစ်ပါတယ်။တော်ရချင်းများခင်ဗျာ။ကျွန်တော်အနေနဲ့ဒီတစ်ပတ်တော့ဒီကီမီကယ်ဓာတုဗေဒနီးတွေထဲစာရင်တဘာဝနီး organic system များကိုအသုံးချပြီးတောင်သူဦးကြီးများစိုက်ပျိုးကြပါလို့ပြောကြရင်းနေပဲဒီတစ်ပတ်အတွက်ဒီမှာပဲရန်သားခွင့်ပြုပါခင်ဗျာနောက်တစ်ပတ်မှာတော့
organic ဘေးအတွက်ဆိုးကျွမ်းများနဲ့ပတ်သက်တဲ့ဒုတိယပိုင်းအကြောင်းကိုဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်။သောတာရှင်ပေါင်းတဘာဝတရားကိုထိမ့်သိမ့်ခြင်းဖြင့်တာယာသောဘဝကိုတည်ဆောက်နိုင်ကြပါစေ။ကျွန်တော်ဇော်နိုင်ဦးပါ။ကံပြည်အောင်စု၌ဖျားကြောင်29ကြောင်တိုက်ခိုက်ခံရခြင်းတွင်ဂျွန်လာ24ရက်နေ့မှစ၍ယနေ့အထိဖျားကြောင်29ကြောင်ဤပါမိတင်ရှုတ်ခံရကြောင်ထုတ်ပြန်ထားပါသည်။အမေရိကန်ပြည်အောင်စုတဝန်း၌ကိုဝင်ဖြတ်ချခြင်းကိုစန့်ကျင်သောကြောင့်ကိုဝင်ဆောင်များအားစောင့်ရှောက်သည့်စင်တာများနှင့်ဖျားကြောင်များကိုတိုက်ခိုက်မှုမြင့်တက်လာနေပါသည်။နောက်ဆုံးထုတ်ပြန်သည့်တွင်အရာဂျွန်လာ24ရက်နေ့မှစ၍ယနေ့အထိဖျားကြောင်29ကြောင်ဤပါမိတင်ရှုတ်ခံရကြောင်ထုတ်ပြန်ထားပါသည်။အဘယ်ကြောင့်ဆိုတော့အမေရိကန်အထက်လွှတ်တော်ကအမေရိကန်နိုင်ငံ၏ဖွဲ့စည်းပုံအခြေခံဥပဒေအရကိုဝင်ဖြတ်ချခြင်းကိုခွင့်ပြုထားခြင်းမရှိကြောင်းပြောကြားခဲ့ပါတယ်။အဆိုပါကြေညာချက်ထွက်ပေါ်လာပြီးနောက်ပိုင်းပြန်များနေ့စဉ်၄နေရာခန့်တိုက်ခိုက်ခံရဟုလည်းဆိုပါတယ်။ယခုကဲ့သို့တိုက်ခိုက်ခံရခြင်းမှာကိုဝင်ဖြတ်ချသည့်အဖွဲ့များကကျူးလွန်သည်ဟုမဆိုထားပေ။ဂျွန်24ရက်နေ့အထက်ကကြေညာချက်ထွက်ပေါ်လာပြီးနိုင်အတော်ကြာသွားပြီးနောက် Salt Lake City ရှိကိုဝင်ဆောင်များအတွက်စေခံကိုမူကိုဝင်ဖြတ်ချခြင်းကိုတောင်းဆိုသောအဖွဲ့များမှဖြစ်စီသွားခဲ့ခြင်းဖြစ်ပါတယ်။၎င်းတို့သည်ကယ်လီဖိုးနီးယားပြည်နယ်ရှိကိုဝင်ဆောင်များအားစောင့်ရှောက်သည့်စင်တာကိုလည်းထိုးနှိမ့်နိုင်ပင်ဖြစ်စီရန်ကြိုးစားခဲ့သေးသည်။ဂျွန်လ29ရက်နေ့၌လည်းကယ်လီဖိုးနီးယားပြည်နယ်ရှိကိုဝင်ဆောင်အမျိုးသမီးများ၏မိတ်ဆွေစေခံကိုလည်းတိုက်ခိုက်ရန်စီစဉ်ခဲ့ပါတယ်။ဖျားကြောင်တိုက်ခိုက်ခံရသောပြည်နယ်များမှာ West Virginia, Washington, Virginia, Louisiana, Colorado, California,Texas, Florida, New York, Indiana, Pennsylvania, Kansas, Oregon, and Utah ပြည်နယ်တို့၌ဖြစ်ကြပါတယ်။ Philadelphia မှာ St. Patrick ဘုရားရှိခိုးကျောင်း Portland မှာယဟန်နာအပေါင်းတို့၏ဘုရားကျောင်းများကိုမူဂျွန်25ရက်နေ့၌ကိုယ်ဝင်ဖြတ်ချခြင်းကိုအားပေးထောက်ခံသူများကဖြစ်စေခဲ့ပါတယ်။ထို့အတူ Washington မှာ St. Louis Catholic ဘုရားရှိခိုးကျောင်းကိုလည်း Catholic စန့်ကျင်ရေးအဖွဲ့၏အကြမ်းဖက်ဖြစ်စေခြင်းကိုခံခဲ့ရပါတယ်။အချို့သောအမှုများကိုမူFBI တို့ကအမှုစတင်စုံစမ်းဖော်ထုတ်ရန်စ조사နေပြီဖြစ်ပါတယ်။အဆိုပါကြေညာချက်ကြောင့်ကိုဝင်ဆောင်များအားစောင့်ရှောက်ပေးသောဂေဟာများကက်သလစ်ဖျားကျောင်းဆောင်များကိုကိုဝင်ဖြစ်ချခြင်းကိုအားပေးထောက်ခံသူများကဖြစ်စည်းခဲ့ကြပါတယ်။လွှတ်တော်ရှင်၌လည်းကိုဝင်ဖြစ်ချခြင်းကိုအားပေးထောက်ခံသည့်အဖွဲ့များကဆန္ဒပြခဲ့ကြပါတယ်။လူသက်မှုကိုကျူးလွန်ရန်ကြံစည်သောကယ်လီဖိုးနီးယားပြည်နယ်သားအမျိုးသားတအူအားလည်းဖမ်းဆီးထိန်သိမ်းနိုင်ခဲ့ပါတယ်။နိုင်ငံရေးသမားများကလည်းအစိုးရ၏လှုပ်ဆောင်မှုအားနည်းသောတရားမျှတခြင်းကိုအယုံသာလှုပ်ဆောင်ရန်တိုက်တွန်းခဲ့ကြောင်းရှလုံးတင်းအရာသိရှိရပါတယ်ဒီတင်းကိုတော့ Father Clement Arte ကဘာသာပြန်ဆိုထားတာဖြစ်ပါတယ်ကက်သလစ်ဓမ္မပေးခေါ်ပညာရှင်တက်တော်86နှစ်တွင်ပြန်လွန်ခြင်းတင်းအင်ဒိုနီးရှားနိုင်ငံ၌နှစ်ပေါင်း45နှစ်ကြာသာသနာပြုခဲ့သည့်ဓမ္မတွေးခေါ်ပညာရှင်ဖုန်းတော်ကြီးပြန်လွန်တော်မူခဲ့ပါတယ်သူသည်အင်္ဂလန်ဘွားကက်သလစ်ဖုန်းတော်ကြီးတစ်ပါးဖြစ်ပါတယ်ဓမ္မတွေးခေါ်မှုပိုင်း၌အလွန်အရာရောက်သူဖြစ်တဲ့ကဲ့သို့အရှဆိုင်ရာလူမှုရေးပညာရှင်လည်းဖြစ်ပါတယ်။သူသည်အင်ဒိုနီးရှားနိုင်ငံ၌နှစ်ပေါင်း45နှစ်ကြာသာသနာပြုခဲ့ပြီးယခုလဇူလိုင်လ2ရက်နေ့၌သက်တော်86တွင်ပြန်လွန်သွားခဲ့ခြင်းဖြစ်ပါတယ်။သူသည်ဖျားသခင်၏နှုတ်တော်ထွက်စကားတော်အမိယဖုန်းတော်ကြီးအသင်းဝင်တစ်ပါးဖြစ်ပါတယ်။သူသည်စိန့်ပေါ်ဖီလိုဆိုဖီသင်တန်းကျောင်း၌၎င်းအင်ဒိုနီးရှားနိုင်ငံအရှေ့ဘက်ဖလော်ရစ်ဂျွန်ရှိကက်သလစ်ရဟန်းပြတက္ကသိုလ်၌လည်း1983ခုနှစ်မှအမှုတော်ထမ်းခဲ့သူဖြစ်ပါတယ်။သူ၏အမိက Father John Maxwell Prior ဖြစ်ပါတယ်။သူသည်နေထိုင်မကောင်းဖြစ်နေသည့်မှာအတန်ကြာပြီးဖြစ်ပါတယ်။သူသည်မွေးရအင်္ဂလန်မြေမှာအမှုထမ်းနေသောမော်မဲသို့ပြန်ရောက်လာခဲ့သည့်မှာမကြာသေးပေသူ၏ကျမ်းမာရေးအခြေအနေသည်လည်းပို၍ဆွေးရလာခဲ့ပါတယ်။မော်မဲ၌တာသနာအမှုထမ်းရင်ဘာသာရေးနှင့်ယဉ်ကျေးမှုကိုလေ့လာခဲ့ပါတယ်။သူသည်1993ခုနှစ်မှ2008ခုနှစ်အထိ15နှစ်ကြာရဟန်းမင်းကြီးယဉ်ကျေးမှုဆိုင်ရာကောင်စီအတိုင်ပင်ဖြစ်၎င်းအရှဆရာတော်ကြီးများအဖွဲ့ချုပ်၏အကြံပေးအဖြစ်၎င်းအမှုထမ်းခဲ့ပါတယ်။ Amsterdam Virgin တက္ကသိုလ်၏စံစာဆိုင်ရာအမှုဆောင်အဖွဲ့ဝင်လည်းဖြစ်ပါတယ်။သူသည်2004ခုနှစ်မှ2012ခုနှစ်အထိအပြည်ပြည်ဆိုင်ရာသာသနာအကြောင်းလေ့လာသောအဖွဲ့နှင့်ချိတ်ဆက်ထားသည့်တမန်စံစာနှင့်သာသနာပြုခြင်းအဖွဲ့၏ဦးဆောင်သူလည်းဖြစ်ခဲ့သည်။
သူသည်2012ခုနှစ်မှစ၍ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့ Divinity တက္ကသိုလ်၏ဂုံတူးဆောင်သုတေသနပညာရှင်လည်းဖြစ်ပါသည်။သူ၏ပြိုင်လွန်ခြင်းသည်အာရှပစိဖိတ်ဒေသ၏ဓမ္မသင်္ချိုဘာသာရပ်ဝန်းအတွက်လွန်ကြီးမားသောဆုံးရှုံးမှုကြီးဖြစ်ပါသည်။အဘယ်ကြောင့်ဆိုသောသူသည်မျက်မှောက်ရာစုအတွက်အလွန်အရေးပါသောဓမ္မတွေးခေါ်ပညာရှင်တဦးလည်းဖြစ်ပါသည်။သူသည် Moment Centrum သာသနာကို၎င်း Holofio သာသနာအုပ်စုနှင့်အခြားသာသနာအုပ်စုများစွာကိုလည်းတည်ထောင်ခဲ့သူဖြစ်ပါသည်။သူသည်ဒေသတွင်းပို့ချသော Leader Leo IFTK Theology Master Program STFKE ကနဦးတည်ထောင်သူဖြစ်ပါတယ်။သူအား Theology ပြရုပ်အဖြစ်လဲဂုဏ်ပြုခေါ်ဝေါ်ကြပါတယ်။အဘယ်ကြောင့်ဆိုတော့မျက်မှောက်ကာလနှင့်ညီသော Theology ကြောင့်လူတည်များပါတယ်။သူ၏မိဘနံပါတ်မှာ Vincent Thomas Pryor နဲ့ Kathleen Mary Masford တို့ဖြစ်ကြပြီးအင်္ဂလန်နိုင်ငံ Ipswich Night အောက်တိုဘာလ4ရက်1946ခုနှစ်တွင်ငွေဖာခဲ့ခြင်းဖြစ်ပါတယ်။သူသည် Philosophy နဲ့လူမှုရေးဘာသာရပ်ကိုအိုင်ယာလန်နိုင်ငံဒိုနာမိုကတ်စတရင်သင်ကြားခဲ့ပါတယ်။ Theology နဲ့လူမှုခန္ဓာဗေဒဘာသာရပ်တို့ကိုမူအင်္ဂလန်နိုင်ငံလန်ဒန်သင်တန်းကျောင်း၌သင်ကြားခဲ့ပါတယ်။ရဟန်းတခါကိုမူ1982ခုတွင်ရရှိခဲ့ပါတယ်။သူသည်2008မှာစ၍ရာယာ၌လည်းအကူစာသင်ကြားပေးခဲ့ပါတယ်။ Netherlands နိုင်ငံ Amsterdam မြို့ Virgin တက္ကသိုလ်၌လည်းအစံပေးပုဂ္ဂိုလ်ဖြစ်အမှုထမ်းခဲ့ပါတယ်။သူသည်2008ခုနှစ်မှ2019ခုနှစ်ထိဂျာနယ်လက်တာလဲရောဂျာနယ်အယ်ဒီတာလည်းဖြစ်ပါတယ်။သူသည်ဘာသာရေးဒီပလိုမာဘွဲ့ကို1983ခုနှစ်၌ကမ်ဘရစ်တက္ကသိုလ်မှ၎င်းယဉ်ကျေးမှုမတူသောဘာသာရေးအတွေးခေါ်ဘာသာရေး၌ PhD ကို1989ခုနှစ်ဘာမင်ဟမ်တက္ကသိုလ်မှ၎င်းရရှိခဲ့ပါတယ်။အာရှသာသနာ၏အမျိုးသမီးများအသင်းကိုပူးတွဲတည်ထောင်ပေးသူစာတမ်းပေါင်း165ခုကျော်ကိုပြုစု၍အစီအဝေးကြီးများဆွေးနွေးပွဲများ၌ဖတ်ကြားတင်ပြဆွေးနွေးခဲ့သူလည်းဖြစ်ပါတယ်။သူသည်အိန္ဒိယနိုင်ငံဘင်္ဂလော၌အခြေဆိုင်သောအာရှအယ်ဒီတာဘုတ်အဖွဲ့ဝင်အဖြစ်2014ခုနှစ်က၎င်းအိန္ဒိယနိုင်ငံချန်နိုင်း၌အခြေဆိုင်သောအာရှခရီးယံများပညာသင်ကြားရေးဆိုင်ရာအဖွဲ့ဝင်အဖြစ်လည်း2016ခုနှစ်ကတည်းကပါဝင်နေခဲ့ပါသည်။ Saint Edmar Rasca ND နိုင်စာချအဖြစ်1990ခုနှစ်မှ1996ခုနှစ်ထိ၎င်းအစာချအဖြစ်Rara Theological Union Melbourne Australia ၌1990ခုနှစ်မှ2009ခုနှစ်အထိ၎င်းအစာချအဖြစ် STKIMB St Paul Loose Rutan ၌၎င်းပညာရှင်အဖြစ် Australia နိုင်ငံ Melbourne ၌1998ခုနှစ်မှ2009ခုနှစ်အထိ၎င်း American နိုင်ငံ Chicago ပြည်နယ်ရှိ Catholic Theology ကျောင်း၌အစာချအဖြစ်1998ခုနှစ်တွင်၎င်း Australia နိုင်ငံ Moas Taglo ၌သုတေသနအဖွဲ့ဝင်အဖြစ်2009ခုနှစ်မှ2009ခုနှစ်ထိ၎င်း Manila မြို့ရှိ ASEAN Technological Forum ၌လည်းဘွဲ့လွန်ကျောင်းသားများအတွက်တင်ပြသောဝန်ထမ်းအဖြစ်2015ခုနှစ်၌၎င်း Manila နိုင်ငံ Renewal Course at theEast ASEAN Pastoral Institute ၌၎င်းစတင်ပေးခဲ့သူဖြစ်ပါတယ်။ Father သည်စာအုပ်ပေါင်းများစွာကိုရေးသားခဲ့သူ၊ဂျာနယ်များ၌စာအုပ်ပေါင်း145ပုဒ်ကို၎င်းစာအုပ်54ပုဒ်ကိုဘာသာစကား2မျိုးမှသည်6မျိုးအထိဘာသာပြန်ဆိုထုတ်ဝေခံခဲ့ရပါတယ်။စာအုပ်ပေါင်း58ခု၏ Editor လည်းဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒီသတင်းကိုတော့ Father Clement Arthur ကဘာသာပြန်ဆိုထားတာဖြစ်ပါတယ်။ကျွန်မကတော့ပင်ကေတီရီကျော်ပါ신 Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။